မင်္ဂလာပါခင်ဗျာဒီဗီဒီယိုပိုင်းလေးကအကျိုးရှိမယ်လို့ကြားထင်ပါတယ်တော့ကိုမိတ်ဆွေတွေလည်းအကျိုးရှိအောင်လို့ဗီဒီယိုပိုင်းလေးကို share ပေးလို့ရပါတယ်အယောင်းဝယ်သမားတွေအတွက်ပေါ့နော်အဓိကထားပြီးတော့ဆရာဒီနေ့ရေရာလေးတစ်ခုကိုမြတ်တာလက်ဆောင်ပြောပေးသွားပါမယ်အပေါ့မင်းနေကသင်ကြားပေးခဲ့တဲ့ဈေးခေါ်လက်ခေါ်ပေါ့နော်ဈေးခေါ်အစီရင်ပေါ့ဈေးရောင်းကောင်းစီတယ်အစီရင်ပေါ့နော်အဲ့ဒါလေးကိုမိမိကိုယ်တိုင်ပြုလုပ်လို့ရမှာပါဒါလေးကိုဆရာကမေတ္တာလက်ဆောင်ဒီဗီဒီယိုပိုင်းလေးမှာပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့မိမိကဘာပဲရောင်းရောင်းပေါ့နော်ဟလာအိမ်ဆောင်ပစ္စည်းပဲရောင်းရောင်းအိုးပဲရောင်းရောင်းအုပ်ပဲရောင်းရောင်းဥပဲရောင်းရောင်းပေါ့နော်ကျောက်ပဲဦးပေါ့နော်ဒါပဲရောင်းရောင်းပေါ့ပြီးတော့ကားပဲရောင်းရောင်းခြံပဲရောင်းရောင်းဟုတ်မလားကျောက်ပဲရောင်းရောင်းကလေးကစားစရာပစ္စည်းပဲရောင်းရောင်းပေါ့နော်အဲ့တော့ဘာပစ္စည်းပဲရောင်းရောင်းပေါ့အထည်ပဲရောင်းရောင်းပေါ့ဟုတ်လားထီးပဲရောင်းရောင်းဖက်နက်ပဲရောင်းရောင်းမိမိရောင်းနေကုန်ပစ္စည်းတွေရောင်းကောင်းစေဖို့ကိုယ့်ရဲ့ဈေးကောင်တာပေါ်မှာအစီရင်လေးကိုတင်ထားရင်ရပါတယ်အစီရင်လုပ်ဖို့အတွက်ကဘာတွေလိုအပ်မလဲပထမဦးဆုံးအနေနဲ့အစီရင်လုပ်ဖို့အတွက်လိုအပ်မဲ့ပစ္စည်း၃မျိုးကိုဆရာပထမဦးဆုံးပြောပြပေးသွားပါမယ်အဲ့တော့ဈေးခေါ်အစီရင်လုပ်ဖို့အတွက်တဲ့ဈေးခေါ်အစီရင်လုပ်ဖို့အတွက်နံပါတ်1လိုအပ်မှာကအရက်ပလင်းအစိမ်းရောင်လိုပါမယ်ဆရာကြီးအရက်ပလင်းအစိမ်းရောင်ရှားတာခက်တယ်အဲ့တော့အေးပလင်းအစိမ်းသုံးလို့မရဘူးလားအေးပလင်းအစိမ်းနဲ့ကျမတို့လုပ်လိုက်မယ်လေဆိုတော့ပြောပြပါမယ်အေးပလင်းနဲ့မရပါဘူးအရက်ပလင်းနဲ့ရပါမယ်ဒီမှာတော့ဆရာကတော့ဒီမှာပြထားတာကကြကားမိုင်စာလို့ခေါ်တဲ့အရက်ပလင်းပေါ့နော်ဒါအရက်ပလင်းပါပဲအရက်ပလင်းအခွန်ပဲလို့တာပါနော်အရက်တွေကတော့မလို့ပါဘူးအရက်ပလင်းကုန်လို့ပါတယ်အဲ့တော့ဒီဘက်ခင်မှာတော့ဘာရှိလဲဆိုတော့ Royal Club လားမသိပါဘူး Royal Club ကတော့နည်းနည်းဈေးတက်တာမယ် Royal Club ကတော့ပေါ်ပါတယ်ဆိုတော့ Royal Club ပလင်းကလည်းပဲဒီလိုအစိမ်းရောင်ပါပဲအဲ့တော့နံပါတ်1လို့တာကအရက်ပလင်းအခွန်အစိမ်းရောင်လို့ပါတယ်ဈေးခေါ်လက်ခေါ်အစီရင်အတွက်ပါဒါကအရက်ပလင်းအစိမ့်ပါနောက်တစ်ခုကကြတော့ကြောက်စလစ်ခဲပါကြောက်စလစ်ခဲပါဒီမှာတော့ဆရာတော့ကြောက်စလစ်ခဲရှာထားကြောက်စလစ်ခဲလေးပါနော်ကြောက်စလစ်ခဲကဘယ်နဲ့ခဲလဲဆိုတော့ကိုးခဲဖြစ်ရပါမယ်ကြောက်စလစ်ခဲကိုးခဲဖြစ်ရမယ်နော်ကြောက်စလစ်ခဲကိုးခဲဖြစ်ရမယ်ဆိုတော့ကြောက်စလစ်ခဲကိုးခဲနော်အရက်ပလင်းစိမ့်အောင်ရပြီကြောက်စလစ်ခဲကိုးခဲရပြီရေစင်စင်စေးလိုက်ပါတဲ့ကြောက်စလစ်ခဲကိုးခဲပြီးတော့နှင်းစီတပွင့်လိုပါလေနှင်းစီတပွင့်လိုပါလေနှင်းစီတပွင့်လိုပါเนาะဆိုတော့အရက်ပလင်းစိမ့်လည်းရပြီကြောက်စလစ်ခဲကိုးခဲလည်းရပြီနှင်းစီတပွင့်လည်းရပြီပေါ့เนาะနှင်းစီတပွင့်လည်းရပြီဒီ3မျိုးလိုရပါလေ3မျိုးရပြီဆိုတော့ဒီအရက်ပလင်းအစိမ့်ရောင်လေးကိုဆရာတို့ကဘာထည့်မလဲဆိုတော့ဟောဒီကကြောက်စလစ်ခဲကိုးခဲထည့်မယ်ကြောက်စလစ်ခဲကိုးခဲထည့်တဲ့အခါမှာလည်းပဲဂုံတော်9ပါးယူပြီးထည့်မယ်ဂုံတော်9ပါးယူပြီးထည့်မယ်အရဟံတမန်တမုတ်တော်ဝိဇာဇရဏတမန်တော်သူကတော်လောကဝိတုအနုတ္တရောပုရိသဓမ္မတာရထိတတ္တဒေဝမနုဿနံပုံတော်ဘဂဝါဆိုပြီးတော့ကြောက်စလစ်ခဲကိုးခဲထဲပါမယ်ဓမ္မနင်းစီတပွင့်ရှိပါတယ်နင်းစီတပွင့်ဟာဆရာကြီးပန်းရောင်သုံးပါမှလားအနီရောင်သုံးပါဖြစ်မှလားအဖြူရောင်သုံးရောင်မရဘူးလားအဝါရောင်တို့ဘာလို့မရဘူးလားမေးစရာအကြောင်းရှိလိမ့်မယ်မေးကျင်တဲ့သူတွေရှိလိမ့်မယ်နော်အဲ့ဒီတော့အခုဆရာပြောမှာကနှင်းစီပန်းနဲ့ပတ်သက်လို့ပါနှင်းစီပန်းကိုဆရာဒီမှာအယောင်မရွေးပါဘူးနှင်းစီပန်းဖြစ်ရင်ပြီးရောနှင်းစီပန်းဖြစ်ရင်ရပါပြီအစီရင်ဖြစ်ပါပြီနော်အရက်ပလင်းအစိမ့်လိုပါမယ်ဘီယာပလင်းအစိမ့်လည်းရပါတယ်နော်ပလင်းအစိမ့်အရက်ဘီယာပလင်းဖြစ်ရမယ်နော်ဟုတ်ပြီပြီးရင်ကြောက်စလကဲကိုးခဲထဲထားတယ်ပြီးရင်နှင်းစီပန်းတပွင့်ထည့်မယ်ဒါဆိုရင်ဈေးခွန်အစီရင်ဖြစ်သွားပြီဘာထည့်မလဲပြတော့ရေထည့်မှာပေါ့ဒါကဘသူ့ကိုပူဇော်တာလဲဆရာဘယ်ပုဂ္ဂိုလ်ကိုပူဇော်တာလဲဖယားကိုပူဇော်တာလားနတ်ကိုပူဇော်တာလားသိတိရှင်နဲ့မိတိရှင်တွေကိုပူဇော်တာလားမေးကျင်တဲ့သူတွေရှိလိမ့်မယ်တခါလဲရှင်းပြပါမယ်ဘသူဘသူမှပူဇော်တာမဟုတ်ပါဘူးဆရာတို့ကဒါဓာတ်ဆင်ထားတာပါ။ဘာလို့ထားတာလဲဓာတ်ဆင်ထားတာပါ။ဘာဓာတ်ဆင်တာလဲဆိုတော့
ဈေးခေါ်လက်ခေါ်ဈေးရောင်းကောင်းစီတဲ့အယောင်းဝယ်တွေကောင်းစီတဲ့ဆိုင်ကိုလူများများလာစီမဲ့ဈေးခေါ်လက်ခေါ်အစီရင်ဖြစ်ပါတယ်အယောင်းဝယ်တွေကောင်းစီမဲ့အစီရင်ဖြစ်ပါတယ်မိမိကိုယ်တိုင်စီရင်ရမှာဖြစ်ပါတယ်အဲ့တော့ဆရာကြီးဒီအစီရင်ကိုဘယ်နေ့ဘယ်အချိန်မှာစီရင်ရမှာလဲဘယ်နေ့ဘယ်အချိန်ရလို့ဆရာတည်တံ့သတ်မှတ်ထားတာမရှိပါဘူးဆရာတို့ရဲ့ဗမင်းနေငါလည်းပဲအချိန်နေနာရီတွေနဲ့သတ်မှတ်ပေးထားတာမရှိပါဘူးအဲ့ဒီတော့ဒီအစီရင်ကိုဒီတိုင်းလုပ်ရင်စွမ်းပါတယ်အရပလင်းအစိမ့်ဘီယာပလင်းအစိမ့်ဖြစ်ရပါမယ်ဒါဆိုရင်စွမ်းပါပြီเนาะဆိုတော့အစီရင်ပြုတ်လုပ်ပြီးတာနဲ့ကောင်တာပေါ်ဇပွဲပေါ်အရောင်းဟောပေါ်เนาะဈေးရောင်းနဲ့ကောင်တာနားမှာထားထားလို့ရပါတယ်အမြင့်တနေရာတင်ထားလို့ရတယ်ဖျားစင်ပေါ်တင်ထားရမလားဖျားစင်ပေါ်တင်ထားစရာမလိုပါဘူးအရပလင်းအဲဘီယာပလင်းဖြစ်တဲ့အတွက်သူကတော့ဟိုကောင်းတဲ့မြင့်မြတ်တဲ့နေရာမှာတင်စရာမလိုပါဘူးသို့တော့ကိုယ့်ရဲ့ကောင်တာဇပွဲပေါ့နော်အဲ့လိုနေရာမျိုးမှာထားမယ်ဆိုရင်တော့အကောင်းဆုံးဖြစ်မယ်လို့ဆရာကတော့မြင်ပါတယ်ဒါကတော့မိမိကိုယ်တိုင်စီရင်လို့ရမယ်ဈေးခေါ်လက်ခေါ်အစီရင်ပဲဖြစ်ပါတယ်ဆရာနာမည်ကတော့ဆရာထူအောင်လည်းဖြစ်ပါတယ်ရွှေဒဂုံဘုရားတောင်မတ်မုံမှာပေးရင်ဟောပြောပါတယ်ဆရာနဲ့ဗီရင်မေးမြန်းခြင်းနဲ့ဆိုရင်တော့ညံပူဇော်က9000ပူဇော်ရပါတယ်ဖုန်းနံပါတ်ကတော့3965162669ဖြစ်ပါတယ်နောက်ဖုန်းတစ်လုံးကတော့4105000လေးပဲဖြစ်ပါတယ်အားလုံးပဲဒီရေရာလေးကိုပြုတ်လုပ်ပြီးတော့ရောင်းဝယ်ကောင်းကြပါစေလို့ဆရာဆုမွန်ကောင်းတောင်းပေးပါတယ်